ားလုံးပဲမင်္ဂလာပါခင်ဗျာ။ဆယ်ရီညူကနေပြန်လဲကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့မင်းသမီးမိုးဟိကိုရဲ့နောက်ွယ်ကအကြောင်းအရာတွေကိုဖွင့်ဟပြောကြားလာခဲ့တဲ့တေုဆောင်ရင်းချွေဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးခြင်းပါရဗျ။ပရိသတ်ကြီးတို့ရဲ့မင်းသမီးကျော်လေးမိုးဟိကိုကတော့ဆယ်စုနှစ်တခုတိုင်အောင်လူပညာလောကထဲမှာအောင်မြင်မှုတွေများစွာရရှိထားခဲ့တဲ့မင်းသမီးတစ်လက်ပါ။ယနေ့လက်ရှိအချိန်ထိလည်းလူပညာလောက်တွေဆက်လက်လုပ်ကိုင်နေသေးဖြစ်ပြီးတော့ပရိသတ်ရဲ့ချက်ခင်အားပေးမှုတွေခိုင်မာရရှိထားတာပါ။ဇပူတုတ်ဆောင်ရွှေရီကတော့ဗီဒီယိုစကားခေတ်ကလေးကကြော်ကြားလာခဲ့တာဖြစ်ပြီးတော့အချိန်တော်ကြာရက်တီအောင်မြင်ခဲ့ကပရိသတ်ရဲ့ယင်ထဲမှာနေရာယူထားနိုင်တဲ့ဇပူတုတ်ဆောင်တူပါနောက်ပိုင်းမှာဆိုရင်လည်းရွှေရီကသူမရဲ့ပြည်ပင်လာတဲ့တုတ်ဆောင်မှုတွေကြောင့်ရုပ်ရှင်စကားကြီးတွေမှာပါပါဝင်တုတ်ဆောင်ထားနိုင်ခဲ့သူပါဒီခုတစ်ခါမှာတော့ရွှေရီကမိုးရီကိုလည်းပတ်သက်လို့သူမကအောင်မြင်တဲ့မင်းသမီးတစ်လက်ဖြစ်အောင်စားမကဘဲနဲ့ထိပ်တပိုင်းဆိုင်ရာမှာလည်းတာမာတဲ့လူတူဖြစ်ကြောင်းအင်တာဗျူးတစ်ခုမှာပြောကြားလာခဲ့တာပဲဖြစ်ပါတယ်ဗျ။